ခင်မဆိုခင်မှာစိတ်ထဲမှာတစ်ခုအစဉ်ပြတစ်ခုရှိခြင်းရှိမယ်ဝမ်းနည်းရခြင်းရှိမယ်ဒါပေမဲ့အစဉ်ပေါ်ရောက်သွားရင်တော့ကိုကတော့အကောင်းဆုံးကိုလို့ကိုလုပ်ရတယ်လာရဲ့ audience ကိုအကောင်းဆုံးဖျော်ဖြေပေးရတယ် Cherry been with you to the pure creature blue day ညာရင်းဆိုဖြစ်တယ်ဆိုဖြစ်တဲ့ပုံမှာလည်းပေါ်လဲပျော်နေတဲ့ခါကျတော့ဒီ live view ကိုပေါ့ပျော်ရယ်ပေါ့နော်ဆိုတော့လာရဲ့လူရင်းနဲ့အနေနဲ့လေကိုနဲ့လေပို့ပြီးတော့ communicate ဖြစ်တယ်ပို့ပြီးတော့ message အတွက်တည်းပဲတိုးတယ်တွေ့ခါကျတော့ဒီအရာလေးပုံမှာတော့အနေနဲ့ကျင်းနေနှစ်သိမ့်ပြီးပါတယ်ဒီခုတော့ဖြေပါရင်မထိုင်မှနှစ်ချစ်ရှိသေးလားမပြတ်သေးတဲ့ရောစင်မြလေးချောင်းမူနာရှိကိုခွဲဖို့ဝင်သေးသလားတခါလေးကြရင်တော့သူတို့ကလည်းခုနပြောလိုမျိုးပေါ့နော်သူတို့လည်းသူတို့ကလည်းလာပြောအလုံးပြီးတော့အလုံးမျိုးစူညံသွားတယ်သူတို့စိတ်မှမတိလိုက်ပြင်မဲ့ဘေးဝိုင်းအနေနဲ့ကျတော့ပင်နာလာရဲ့ဧည့်သည်ချင်းချင်းတွေကြောင့်သူတို့ဝိုင်းစူညံနေရတော့တတိထားမျိုးစိတ်နှောက်ရှက်ဖြစ်သွားမျိုးဟာမျိုးတွေရှိတယ်။အဲကျွန်တော်အနေနဲ့တော့အဲ့လောက်ကြီးကြီးအဲ့လိုမျိုးကြီးကိုယ့်ကိုအဲ့လိုမျိုးတိုက်ခိုက်တဲ့တတိရောအဲ့လိုမျိုးအခါမဆုံးဘူးပေါ့။စိတ်နှံတော့ရဲ့ဘကိုးမျိုးစိန်ရှင်နာထူးစရောင်းပေါ်တော်ကြီးကိုလာနေဒီဇင်ဘာလ22ရက်နေ့မှ29ရက်နေ့အထိအိုင်ကွန်ရှော့ပင်းစင်တာမှာ6ရက်တိုင်တိုင်းနိုင်ငံကျော်အမှုပညာရှင်များစွာဖြင့်စီကားတိုင်းမြိတ်စွာနဲ့ကျင်းပပြုလုပ်ပေးသွားမှာဖြစ်ပါတယ်။ဝင်းချောင်းရဲ့အတွင်းလာရောက်ဝယ်ယူအားပေးတဲ့စိန်တွေတွေကိုအလဲစီတို့ပါစံပြီးပြုလုပ်ပေးသွားမှာဖြစ်ပြီး promotion လက်ဆောင်တွေအနေနဲ့ကတော့ရွှေကောင်းစည်းကွင်းရွှေလက်စိုးရွှေကလစ်နဲ့ငွေသားအပေါင်းစုမဲ1500ကျော်ကိုကင်ဆယ်စရာမလိုပဲလက်ဆောင်တန်ပြီးပေးရသွားမှာဖြစ်ပါတယ်။စိန်တွေနဲ့ကြောက်ထွေဝယ်ယူသူများကို 25% အထူး discount ဖြင့်ရှင်းချပေးသွားမှာဖြစ်ပြီးနှစ်ထပ်ခွင့်ကင်ဆယ်မဲ့အနေဖြင့်ငွေသား1500ကျော်စုမဲကြီးကိုလည်း classic control ဖြင့်ပေးရသွားမှာဖြစ်လို့ဘကုံးမျိုးစိန်နှန်းတော်စိန်ချွေနာအထူးစရာပွဲတော်ကြီးကိုလာရောက်ဝယ်ယူအားပေးဖို့ဖိတ်ခေါ်လိုက်ပါတယ်။ကျွန်တော်ကဘာဒီမှာဆိုဖြစ်ပါတယ်တပတ်ကို6ရက်ပေါ့နော်6ရက်ဆိုဖြစ်တယ်အခုစဆိုဖြစ်တယ်ဆိုတော့ကျွန်တော်ကိုဗစ်ပြီးတော့နှစ်နှစ်လောက်တော့ရှိပြီပေါ့နော်နှစ်နှစ်တီးဆုံဆုံးလေးပေါ့နော်အဲ့လောက်တော့ရှိပါပါပြီကျွန်တော်တို့ကဒီဘန်လေးစာမဖွင့်ခင်ကဘန်လုံးမယ်တချင်းနေဆိုမယ်ဆိုပြီးတော့ဖွင့်ခဲ့ရတော့မဟုတ်ဘူးပေါ့နော်ကျွန်တော်တို့ကိုဗစ်ကာလအချိန်မှာဆိုင်နေဆိုင်မှာဒီတိုင်းပဲအပျော်ချမ်းမင်းလုပ်ပြီးတီးကြမယ်ဆိုကြမယ်ဆိုပြီးတော့လူလေး3 4ရောင်းရောင်းနေပဲပေါ့နော်စပြီးတော့အဲ့လိုမျိုးအပျော်ဆိုဖြစ်ခဲ့တယ်ပေါ့နော်နောက်ပိုင်းကျတော့အမကိုရှိလာတဲ့အဲ့တဲ့ရပန်လေးတဘောကြလို့ဆိုပြီးသူတို့ဆိုင်နေမှာလည်းထဲ့မယ်ဆိုပြီးအဲ့မှာစပြီးတော့အဲ့တော့ဘန်နံပါတ်တော့မပေးရသေးဘူးเนาะမပေးရသေးတော့အဲ့ရစပြီးတော့ဆိုင်ရလည်းအစ်ထပ်ဝင်မယ်ဆိုတဲ့ခါကျမှကျွန်တော် and friend number ပေးဖြစ်တာဗောနော်အဲ့ရနေစပြီးတော့လှုပ်လှုပ်ခဲ့ရအခုဆိုရင်ဒီနှစ်နှစ်လောက်ရှိသွားပြီဗောနော်တတော်ကတော့ဆိုဒီလိုဗောကျွန်တော်တို့ဒီဘက်ကျွန်တော်တို့လူမျိုးတွေအတွက်ဒီနောက်ပိုင်းမှာဘားလေးရလို့ထပ်ပြီးတော့အစ်လေးပေါ်လာရင်တော့ဆိုရင်ကျွန်တော်တို့တရားကြီးလုံခဲ့တဲ့3လနေကဆိုရင်ဘားလေးမှာကတိတ်အဲ့တော့ဒီခင်မစားဘောနော်အခုနောက်ပိုင်းမှာလူတွေကလည်းဒီညာဘက်တွေဆိုရင်ပြင်းပြခြင်းဆိုရင်ဘားတွေလာကြတယ်အဓိကဘားလာတဲ့လူရတဲ့ဒီချင်းနေနားထောင်ခြင်းနဲ့သူတို့အေးစေး enjoy လုပ်ခြင်းတဲ့အခါကျတော့ဒီလိုမျိုးဒီ signature လေးကဖြစ်လာတဲ့အချိန်မှာဘားတွေကလည်းများလာတယ်ဆိုတော့ကျွန်တော်ဘက်အစ်စ်ဘန်အစ်စ်တွေကလည်းပေါ်လာတယ်ဘောနော်ဆိုတော့ဒီနောက်ပိုင်းမှာအဲ့လိုမျိုးအဆိုတယောက်အနေနဲ့လည်းမဟုတ်ဘဲနဲ့တီးရဲ့လူတွေတောက်လူတွေတွေ့လဲပို့ပြီးတော့ဒီအလုပ်လေးကပို့အဆင်ပြေလာတယ်ဘောနော်ဒီကာလလေးတွေ့မှာဆိုတဲ့အခါကျတော့ဒါလေးဖြစ်လာတာကောင်းပါတယ်ဆိုတော့အရင်တော့ဆိုရင်ကျွန်တော်တို့ကဒါလေးကဟိုနာမည်ကြီးမှကျွန်တော်တို့ကအစိုးရနာမည်တစ်ခုရှိနေတဲ့အချိန်ကြမှာဒီအလုပ်ကကိုယ်နဲ့ပဲလုပ်ရမယ်ဆိုပုံစံမဟုတ်ဘဲနဲ့အခုကပုံမှန်ပေါ့နော်တခြားလူတွေအတွက်လည်းပုံမှန်ဝင်ငွေလေးညပိုင်းတွေအတွက်ဟိုအလုပ်ကဟိုပို့ပြီးတော့ရလာဖြစ်တယ်ပေါ့နော်အဲ့ဒီအတွက်လည်းဟိုရှင်းနေပါတယ်ပို့ပြီးတော့လည်းတို့အတွက်လည်းအဆင်ပြေရယ်အဲနောက်အစ်စ်လာပြီးတော့အဲ့လိုမျိုးကျွန်တော်တို့လိုပဲဘာတွေပါအခုမှစပြီးတော့ဗန်ထောင်မျိုးဝင်မယ်ဆိုတဲ့လူတွေအတွက်လည်းပို့ပြီးတော့အဆင်ပြေမယ်လို့ထင်ပါတယ်။အရင်တော့ဆိုရင်တော့ကျွန်တော်အဲ့လိုဘားရီမှာဆိုရင်ကဟိုစုံနေကြမဟုတ်တဲ့အခါကျတော့ဘယ်လိုပြောမလဲတရားကြီးကိုမကြိုက်နေဘူးပေါ့နော်။ကိုကကျတော့ကိုကချိန်တိုင်းကိုကတော့ချင်းလေးထုံမယ်။အဲတချင်းအစူရောပေါ့နော်။အဲ့လိုဖြစ်အောင်ကြိုးစားမယ်ဆိုပြီးတော့အရင်တော့ဒီဘားခစ်တွေမလာခင်လုံခဲ့3-5နှစ်ကအဲ့လိုစိတ်ကဖြစ်ခဲ့ပြီ။ဒါပေမဲ့ဒီနောက်ပိုင်းမှာဒီလိုမျိုးလေးမြင်တွေ့လာရတယ်တွေ့ကြုံလာတဲ့အခါမှာကျွန်တော်တို့ကလည်းဒီ live လေးထဲမှာကိုကဒီရာနဲ့ပဲကိုကလည်းဒီရာပေါ်မှာဝန်သာပါတယ်ညတိုင်းဆိုဖြစ်တယ်ဆိုဖြစ်တဲ့ပုံမှာလည်းကိုယ်လည်းပျော်နေတဲ့ခါကျတော့ဒီ live တွေကိုပျော်ရယ်ပေါ့နော်ဆိုတော့လာရဲ့လူရင်းနဲ့အနေနဲ့လည်းကိုနဲ့လည်းပို့ပြီးတော့ communicate ဖြစ်တယ်ပို့ပြီးတော့ message အတွက်တည်းပဲတိုးတယ်တိုးတဲ့ခါကျတော့ဒီအရာလေးပုံမှာတော့အနေနဲ့ကျင်းနေနှစ်သိမ့်ပြီးပါတယ်နေရောမနေပါဘူးကျွန်တော်တို့ကပြန်ပြီးတော့ပြန်စဉ်းစားမယ်ဆိုရင်ကျွန်တော်ကညတိုင်းဆိုဖြစ်နေတဲ့ခါကျတော့ဟို project ပို့ရရပေါ့နော်ကျွန်တော်ဆိုရင်ကိုယ့်ကိုတတိထားမိရေလုံငယ်နှစ်နှစ်ကဆိုရင်ကိုယ့်ကနဲ့ကိုယ့်အချင်းတွေကအဲ့လိုမျိုးအရင်ကိုယ့်ကိုယုံကြည်ကြလေတဲ့တင်းမရှိနေဘူးဆိုတော့အလောက်ကတင်ပေးသွားရဆိုတဲ့သဘောနဲ့ပေါ့နော်ဒီအရာရင်နဲ့ပဲကိုကတစ်စီမင်းတစ်စင်းတတ်သွားဖို့အတွက်ဟိုလေကလေးလိုပဲအသုံးချသွားမယ်လို့ပဲ
ထင်ပါတယ်ဗောလို့အဲအဲ့တော့ကျွန်တော်တို့တော့အများကြီးပါလားလို့ဆိုတော့တချင်းဆိုတဲ့အခါမှာဥပမာပြောလို့လာတဲ့လူနဲ့မဆိုင်ဘူးကိုယ်ဟာနဲ့ကိုယ်ပါဆင်တဲ့ကိစ္စဟိုမှာဒီမှာအစင်ပေါ်မတက်ခင်မဆိုခင်မှာအဲစိတ်ထဲမှာတစ်ခုအစင်ပြတစ်ခုရှိခြင်းရှိမယ်ဝမ်းနဲ့ရရှိခြင်းရှိမယ်ဒါပေမဲ့အစင်ပေါ်ရောက်သွားရင်တော့ကိုယ်ကတော့အကောင်းဆုံးကိုယ့်လိုကိုယ်လုပ်ရတယ်အဲလာရဲ့ audience ကိုအကောင်းဆုံးဖျော်ဖြေပေးရတယ်အာစင်အောက်မှာစိတ်ညစ်နေရဆိုရင်တော့မှကျွန်တော်တို့ကဒီစင်ပေါ်ရောက်သွားပြီဒါပြခဏထားခဲ့ပြီးတော့အဲလူတွေနဲ့အသားစားစားဖြစ်အောင်အဲ့လိုမျိုးလေးပြောပြပြရပါတော့အဲ့လိုမျိုးလေးရရှိပေါ့တခါလေကြာရင်လည်းကိုကြောက်အဲကိုစုံနေရဲ့ချိန်လို့တခြားလာတဲ့လူကြောက်စိတ်နောက်ချက်ဖြစ်တဲ့မျိုးပါမျိုးလေးအများကြီးရှိဘူးပါတယ်ရှိရဲ့အပေါ်မှာလည်းတက်နိုင်တများတော့စိတ်ကိုထိန်ချုပ်ပြီးတော့အော်ဒါကိုပြောရဲ့အလုပ်ပဲကိုကပြောနေပြသူတို့လည်းအောက်ကနေပြောနေမယ်ဆိုတဲ့ဟာမျိုးလည်းရှိတယ်ဒါပေမဲ့တခါလေကြာရင်လည်းအဲ့လိုမျိုးလာတဲ့ဧည့်တဲ့အချင်းချင်းဟိုကအဲ့လိုမျိုးကတော့စားလေးအဲ့လိုမျိုးဘေးဝိုင်းကအဲ့လိုမျိုးဖြစ်လို့အဲ့ဒီဘေးဝိုင်းကဒီ customer လည်း customer ချင်းချင်းပေါ့နော်အာအဲ့လိုမျိုးပေါ့တချို့ကျတော့ဒီဘာတခုလာပြီဆိုရင်တို့ကတချင်းလေးနားထောင်ကြည့်ကြရဘာတွေကတော့အများကြီးပဲပေါ့ဆိုတော့ဆိုင်တွေကအများကြီးရှိအကြီးကြီးရှိအသေးလေးရှိတယ်ဒါပေမဲ့တချို့ဆိုင်လေးကဟိုအသေးလေးပဲ 4-5 ဆင်ကဝိုင်းတော့ပဲစမ်းနေဘာအသေးလေးရှိတယ်တချို့ကျတော့ iBike ကကျတော့ဘယ်လိုပြောရမလဲဒီဘာကိုလာပြီဆိုရင်ဒီလာနေကြလူတွေကဒီ bike မှာအေးစစ်စစ်လေးစကားပြောစားတောက်ကြရဲမိသားစုနဲ့လာကြရဲတချင်းအေးစစ်လေးနားထောင်ကြရဲပေါ့နော်ဆိုတော့အဲ့လိုလာမျိုးရဲ့အခါမျိုးမှာတခါလေကြရင်ဘာကြီးကြုံတွေ့ရတက်လဲဆိုရင်ကျွန်တော်တို့အဲ့လိုမျိုးမိသားစုနဲ့စကားပြောရဲခါကြရင်တချို့ဝိုင်းကြီးကစကားပြောရတဲ့ပူရဲပူပြီးတော့အဲ့လိုမျိုးစူညံတာတို့အဲ့လိုဘေးလူအနောက်ရှက်ဖြစ်တဲ့ပုံစံမျိုးတွေတွေ့ရတယ်ပေါ့နော်ဆိုတဲ့ခါကြရင်အဲ့မှာ customer အချင်းချင်းပဲတခါလေကြရင်ဟာဒီဝိုင်းကစူလိုက်တာတချို့ကျတော့လည်းပြန်လာပြောရဲဟာငါတို့ကတော့ဒီလိုပဲဟိုစူညံလို့ဆဲတောင်ဆဲချင်တယ်ခါကြရင်တချို့ကျတော့လည်းဘာမှမပြောဘူးဒါပေမဲ့ကောက်ပြန်ဝါလာမျိုးလေးရှိရဲပေါ့နော်ဆိုတော့ဒီအရာကလည်းခုနပြောလိုမျိုးပေါ့ဟိုဘာကိုလာပြီဆိုရဲကောဒီ amplet ရှိခြင်းမရှိခြင်းထက်ဒီလာတဲ့ customer အနေနဲ့လည်းဘေးကလူတွေကိုကျွန်တော်ပြောချင်တာအဲ့လိုမျိုးတချို့ကျတော့ ethic နားမလဲတာမျိုးကြီးရှိရပါတော့တချို့ကအေးစေးလာချင်းတို့ဒီနေရာလေးလာတဲ့အခါမှာသူတို့ကသူ့ရဲ့အလိုလောရတခုကြောင့်အလိုဘေးဝိုင်းအနောက်ရှက်ဖြစ်သွားမျိုးလေးတွေကြုံတွေ့ရပါတော့ဆိုတဲ့အခါကျတော့အားလေးကျွန်တော်လည်းကိုတွေ့လဲရှိခဲ့ပူတယ်ဒီအရာပုံမှာလည်းတစ်ခါလေကြာရင်ကျွန်တော်ကအဲ့လိုမျိုးလေးရော feeling လေးရောအဲ့လိုမျိုးစိတ်ထဲမှာတော့ဟိုပါဖြစ်တယ်မဲ့ကိုအလုတ်ကဒီမှာလုံနေတဲ့အခါကျတော့လုံးဆရာရှိရတော့အဆုံးစီရောလုံးရတာပဲခါကြာရင်တော့ဒီလိုမျိုးဧည့်သည်ရှိတဲ့အခါမှာတခြားဧည့်သည်အဲ့လိုမျိုးနည်းနည်းလေးပေါ့နော်။ဘောင်ငှက်ခွဲပြီးတော့သူတို့ကဒီလိုမျိုးလာလူနေရာမှာတေးစစ်စိတ်နေခြင်းလို့လာရအောင်။ငါတို့ကစူညံမိသွားလားဆိုတဲ့ပုံစံမျိုးလေးဖြစ်ခဲ့သည်ရှင်။အဲ့လိုမျိုးလေးနောက်ပေါ့နော်။အဲ့လိုမျိုးလေးအချင်းချင်းဟိုဘယ်လိုပြောမလဲ။နည်းနည်းတွေးပြဖို့တွေ့လဲ။လေကျွန်တော်ပြောချင်ပါတယ်။တခါလေကြာရင်တော့သူတို့ကလည်းခုနပြောလိုမျိုးပေါ့နော်။သူတို့လည်းသူတို့ကလည်းလာပြောအလုံးပြီးရောအဲ့လိုမျိုးစူညံသွားတယ်။သူတို့စိတ်မှာမတိလိုက်ပင်မဲ့ဘေးဝိုင်းအနေနဲ့ကျတော့ဒီနာလာရဲ့ဧည့်သည်ချင်းချင်းညီကြတို့တို့ဝိုင်းစူညံနေရတော့တတိထားမီရောစိတ်နှောက်ရှက်ဖြစ်သွားမျိုးဟာမျိုးတွေလည်းရှိတယ်။အဲကျွန်တော်အနေနဲ့တော့အဲ့လိုကြီးကြီးအဲ့လိုမျိုးကြီးကိုကိုအဲ့လိုမျိုးတိုက်ခိုက်တဲ့တတိရောအဲ့လိုမျိုးအခါမဆုံးဘူးပါ။အဲအဲ့ဒါကတော့အဲ့ဒါကတော့ခုနကျွန်တော်ပြောလို့ပေါ့နော်။အဲကျွန်တော်စုံနေရဲ့ဘားနဲ့လေးဆိုင်နေပေါ့နော်။အဓိကတခြားဆိုင်ကြီးကြီးဥမာဆင်ကြီးကြီးနဲ့ဆိုရဲဘားတွေမှာဆိုရင်ဒါရပြဿနာမရှိဘာမှလည်းမဖြစ်ဘူးနော်။ဆိုတော့တချို့ဆိုင်လေးကဥမာဆိုရင်ဘားတစ်ခုမှာဆိုရင်10ယောက်ဝိုင်းလောက်ပဲဆန်တယ်။အဲအဲ့လိုအချိန်မှာဆို area ကပြီး40 20ပတ်ချလေနေရာမျိုးလေးမှာစူညံသွားရင်လည်းအရန်တည်တာရယ်တိတ်ဆိတ်သွားတဲ့အချိန်ဆိုတာအဲ့ဒီနေရာလေးကတိတ်ဆိတ်အဲ့လိုအချိန်မှာမှလာတဲ့ဆယ်ဝိုင်းမှာမှနှစ်ဝိုင်းလောက်ကအဲ့လိုမျိုးစူစူညံညံအဲ့လိုမျိုးဖြစ်နေတဲ့အခါမှာဆိုရင်အရန်တည်တာဆိုတော့ဘီဝိုင်းနေရာကြတော့လေသူတို့ဝိုင်းမျိုးအဲ့လိုပေါ့နော်ဟိုမျက်စိပြဲမျက်နှာပြဲတဲ့ပုံစံမျိုးတွေဖြစ်တယ်ပေါ့နော်အဲ့လိုခါကျတော့ကိုကတချင်းစူနေတဲ့အခါကျတော့အရှိအနေမြင်နေရတော့ခါကျရင်ကိုကလည်းအဲ့လိုအဲ့အတန်မျိုးမနဲ့လွှမ်းအောင်အဆူရတဲ့အခါမျိုးကြီးလည်းရှိရယ်ပေါ့နော်ဒါပေမဲ့လည်းအဆူရတော့ဆူရတာပဲဒါပေမဲ့အဲ့လိုပေါ့နော်အဲ့လိုမျိုးလေးရောဖြစ်တဲ့သဘောတရားတော့ရှိရယ်ဆိုတော့ဒါခုနပြောလိုမျိုးပဲဘာတိုင်းမဟုတ်ဘူးခုနလိုဆိုင်ချင်းချင်းလေးနဲ့သူရဲ့ vibe ကိုကအဲ့လိုအေးစေးလာတက်ကြတဲ့လူတွေအတွက်ရှိနေတတ်တဲ့နေရာမျိုးကြမှာဒီပြဿနာတွေဖြစ်တာပါအာကျွန်တော်ကိုအားပေးခြင်းနဲ့ပရိသတ်တွေအခုချိန်ထိလည်းကျွန်တော်ဖြစ်စေခြင်းနဲ့မိတ်ဆွေကျေးဇူးအများကြီးတင်ပါတယ်ကျွန်တော်အကောင်းဆုံးကြိုးစားခြင်းပါတယ်ဆက်လက်ပြီးတော့လည်းကျွန်တော်တခုတချင်းတစ်လေးတင်နေဆိုရင်ကျွန်တော်အားပေးပါဝေဖန်တာရှိလဲဝေဖန်ပါကျွန်တော်အားလုံးဝေခံလုပ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်Thank you.